ပြည်နယ်အတွင်းလူသားချင်းစာနာမှုအကူအညီထောက်ပံ့ပေးရေးပြည်နယ်နေရာချထားရေးဖွံ့ဖြိုးရေးစီမံကိန်းတွေနဲ့ပတ်သက်ပြီး UEHRD ဆွေးနွေးပွဲကိုဇွန်လ20ရက်နေ့နဲ့ဆက်တနေ့ကရန်ကုန်မြို့ဆွေလီလမ်းရှိ NBA တို့နဲ့ဒီရန်ကုန်ရုံးနဲ့ရုံးရဲ့ပူးပေါင်းဆောင်ရွက်မှုပုံမှုပြီးတော့တွေ့မြင်မှုဆောင်ရွက်မှုအဓိကပါပဲအဲအခု ပြောသွားတယ်လို့ပဲဝန်ကြီးလည်းပြောသွားတယ်လို့နိုင်ငံတကာအဖွဲ့အစည်းတွေလည်းပို့ပြီးတော့အထူးအာဆီယံနဲ့ဆိုရင်အခုကျွန်တော်ပို့ပြီးတော့ချိတ်ဆက်တွေပို့မိလာတယ်ကျွန်တော်တို့ ထိုင်းနိုင်ငံမှာကျင်းပနေသည့်အာဆီယံအစည်းအဝေးတွင်ရခိုင်ဒေသနှင့်ပတ်သက်သည့်အစီရင်ခံစာတစ်စုံတင်သွင်းဖို့ရှိနေပြီး UEHRD ရဲ့လုပ်ငန်းစဉ်တွေကိုအရှိန်အဟုန်မြင့်ဆောင်ရွက်နိုင်ဖို့အတွက်ယခုကဲ့သို့ဆောင်ရွက်ရခြင်းဖြစ်တယ်လို့သိရပါတယ်။မြန်မာပြည်မြောက်သောအာဆီယံနဲ့အာဆီယံနိုင်ငံတွေနဲ့ကြည့်တာတော့ဒီရဲ့ဘူးလေးဒီအတွက်ပြန်လက်ခံနိုင်အောင်အစီအစဉ်တွေလုပ်ပေးမ
ပါဝင် UEHRD မှတာဝန်ရှိသူများတက်ရောက်ခဲ့တယ်လို့သိရပါတယ်